ဆင်ဝဲမှုကြည်လင်တောက်ပါတဲ့အသားရေပိုင်ဆိုင်မှုအတွက် Triple Action Whitening Formula Bawine and Nano 5 ဆက်တင်ဇွန်လ28ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းတောင်မဲမြို့နယ်ဟွဲကွေကျွရအောင်စုပန်းချန်ကျွရအတွင်တပ်မတော်စစ်ကြောင်းဝင်ရောက်ပစ်ခတ်မှုကြောင့် အရသာတအုပ်ဖြစ်တဲ့အသက်60ရွယ်ဦးလုံးစုသေဆုံးသွားခဲ့ပါတယ်။ဌာနပတ်သက်ပြီးဇူလိုင်လ10ရက်နေ့မနက်ပိုင်းမှာကြောင်မဲမြို့နယ်အတွင်တန်ဃာတော်တွေအပါအဝင်လူထောင်နဲ့ရှိကစိုင်းပုတ်တွေကင်ပြီးလှည့်လည်တန်းစီဆန္ဒပြခဲ့ပါတယ်။အဲ့ဒီဆန္ဒပြပွဲမှာပူပေါင်းပါဝင်ခဲ့တဲ့ရှမ်းလယ်ယာမြေအရေးလှုပ်ရှားသူဦးဆိုင်စံထွန်းကအခုလိုပြောပါတယ်။မတောင်းပန်လို့ဒီလိုမျိုးဆန္
ပြည်သူလူတစ်တက်တာတော့မဖြစ်သေးခြင်းဟုတ်ဗျာပြီးခဲ့တဲ့ဇွန်လ22ရက်နေ့နှစ်ဆက်ရှိရတွင်မှာကျောင်းမဲမြို့နယ်ဟဲကွေကျေးရွာအုပ်စုအတွင်တမရော်နယ်ရှမ်းပြည်ပြည်လည်ထူထောင်ရေးကောင်စီရှမ်းပြည်တမရော်အာစီအက်ဆက်အက်ဆက်အီရိုအကြံတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတိုက်ပွဲဖြစ်ပွားချိန်မှာဟိုဖိုင်ဟဲဝေပန်ကြံကျင်းနယ်နန်းဖာစတဲ့တိုက်ပွဲဧရိယာတွင်မှာရှိတဲ့ကျေးရွ
ကဇူလိုင်လ1ရက်မှာတော့သူတို့နေအိမ်တွေကိုပြန်သွားခဲ့ကြပါတယ်။ဥလုံးစုဟာတိုက်ပွဲဖြစ်ပွားစဉ်အတွင်းရွာထဲမှာပုန်းခိုနေစဉ်အပြစ်ခံခဲ့ရတာပါ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကြောင်မဲမျိုးနယ်ကလွှတ်တော်ကိုယ်စားလှယ်တွေစုပေါင်းပြီးဇူလိုင်လ1ရက်နေ့ကလူ့အခွင့်အရေးကော်မရှင်ကိုတိုက်ကြခဲ့ပါတယ်။ဒေသခံတွေအနေနဲ့ဒီဆန္ဒပြပွဲပြုလုပ်ဖို့အတွက်ရဲတပ်ဖွဲ့ကိုခွင့်ပြုမိန့်တင်ထားတာမရှိသလိုကိုဗစ် -19 ကာလလည်းဖြစ်တာကြောင့်ဆန္ဒပြတာကိုခွင့်ပြုလို့မရဘူးလို့ကြောင်မဲခရိုင်ဒူရဲမူကြီးအောင်သိန်းဝင်းကပြောပါတယ်။ရဲစုစီတော့သူတင်ထားတာမရှိပါဘူး။အင်းကလည်း3000ကျော်လောက်ရှိတယ်ပြော။သူအေးချမ်းချမ်းနဲ့ပါပဲဆိုင်ဘုတ်ကတော့သူထောင်ပြီးတော့မှဆိုင်ဘုတ်တွေနဲ့လည်းမျိုးတပ်ပတ်ပြီးပြန်သွားကြတယ်။ကိုဗစ်ကာလဆိုတော့သူကအဲကိုဗစ်ကာလမှာဒါမလုပ်ဖို့ပေါ့ကျွန်တော်တို့လည်းခွင့်ပြုလို့မရဘူးလေဒီနေ့ဆန္ဒပြပွဲကိုဥဆောင်ခဲ့တဲ့ဦးဆိုင်သန်းမောင်ဦးစောတိကနဲ့ဦးအာလီယာတို့၃ဦးဟာတက်မတော်မှပြစ်ခတ်၍တေဆုံးတန်ရာရရှိခဲ့သည်ဟုအကြောင်းပြကလမ်းလျှောက်ဆန္ဒဖော်ထုတ်ရန်စီစဉ်ခဲ့တာကြောင့်ဆိုပြီးငိမ့်စုစီပုံမှန်19ကူးဆက်ယောဂများကာကွယ်နှိမ်နင်းရေးဥပဒေပုံမှန်18တုံးနဲ့အမှုဖွင့်လင့်အရေးယူသွားမှာဖြစ်ကြောင်းတက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ရှင်